拉的啥子？阿边喏，哎，地拉嘛，我想买点地拉，看我这边买不？喏，阿巴地拉，喏。巴拉地巴扎，巴拉地巴扎，不拉的不得亲嘛，不拉的不得亲嘛，不让你得卡人，不让你得卡人，上进多得卡不着，上进多得卡不着。နမတိကတတဝါလေးသည်အသက်ရှိရမယ်။နမတိကအဲ့ဒီတတဝါလေးကိုအသက်ရှိကြောင်းတတ်မဲ့လူပါပါလိမ့်မယ်။ပြီးရင်သိရမယ်။ကဲဒါဆိုရင်နမတော့တေလိုတဲ့စိတ်နဲ့ရှိရမယ်။အဲ့ခါမှာတတဝါလေးကိုနမလေးနော်တေလိုတဲ့စိတ်နဲ့ပေါ့ဒီကောင်လေးတေပါလေးဆိုပြီးတေလိုတဲ့စိတ်နဲ့တတ်တော့မယ်ဆိုရင်ဇမားတို့ဘာလို့ရမလဲ။အားထုတ်ရတာပေါ့လုံလာပြည့်တယ်လို့ခေါ်တယ်။ဘာလို့ရလဲ။လုံလာပြည့်တယ်။ကဲနမငါဘွားတော့ဟိုမှာလက်နဲ့ရိုက်မယ်ဆိုလေခြေလေးကိုရိုက်လိုက်မယ်ဆိုလေခြေလေးကိုလက်လေးနဲ့ရိုက်လိုက်လို့ရှိရင်လုံးလာပြလိုက်တာအဲ့ခါမှာမဖြစ်ွားရင်တတဝါလေးတေးသွားပြီတတဝါလေးတေးသွားပြီဆိုရင်အင်္ဂါ9ရက်ပြည့်သွားပြီဆိုရင်အဲ့နမတိသိက္ခာပေါ့ကျူးလွန်သွားပြီပေါ့ကျူးလွန်ရင်ဘာဖြစ်မယ်လို့ပြောရလဲအပြည့်ဖြစ်မယ်အပြည့်ဖြစ်ရင်ဘာကိုခံရမလဲပြစ်ဒဏ်ပေါ့နော်ပြည့်ရဲ့ဆိုးကျိုးတွေရှိရဲ့အဲ့ဒါကိုခံရလိုက်ရဲ့ပါနာတိပတ်ပါနာတိပတ်Yeah.
ကြောင်းပြီးရဲ့ခါမှာတော့လုပ်ကြရဲဆိုလို့ရှိရင်လုံလာပြီနဲ့လုံလာပြီတော့ပေါင်းပြီးဆက်ဆံကြတယ်ဒါဆိုလို့ရှိရင်နံပါတ်3တိတ်ခါကိုဖြစ်သွားပြီကျွလွန်သွားပြီเนาะပြင်မာသွားပြီဒါဆိုရင်ဒီလိုပါသားမြောက်ပြင်မာကျွလွန်ခြင်းမှာရှောင်ပြင်မာတယ်လို့စောင့်တည်ထားပြီးတော့အဲ့လိုမျိုးအပြစ်တွေเนาะကျွလွန်လိုက်ပြီဆိုလို့ရှိရင်เนาะဇမားတို့အပြစ်တွေရတော့တာပေါ့မေစာစာကျွလွန်သွားပြီလေ ဟုတ်တယ်ဘုရားဝါ